เออว่าบ่เนาะตูกวายมีกิจุไซจังเลยเนี่ยรู้ปุ๊บไปเลยว่ะฉันก็สิงขอเลยเนาะไม่ห่าเรากวยมาไม่เจอเนี่ยแช่เสียกันเลยถ้าซะเนี่ยเนาะใส่นี่จ้องๆๆขึ้นเนี่ยเนาะเสียงน่ะแล้วตึกก็ไม่จาไปหรอกพอบ่ต้องเรียกอ่ะบ่สิต้องเรียกเลี้ยงให้บ่เนี่ยอเปญมาแล้วไอ้หมูโหยีเสียรู้บ่าวใจได้พี่ด้วยชินไอ้หมูยักษ์ขับเปลี่ยนมาเลยจ้ะMC Pride ဒီရေးသယောမျက်ကြည့်တရားဝါရှင်နေရဆောင်းလာသည့်စကားဖြင့်1999ခုနှစ်မှာရရှိခဲ့တဲ့ Zephyr Academy ထူးချွတ်စုရှင်စဉ်ရုပ်ထုနဲ့ချစ်ချင်းပွဲမြစ်တာစကားဖြင့်2005ခုနှစ်မှာရရှိခဲ့တဲ့ Zephyr Academy ထူးချွတ်စုရှင်စဉ်ရုပ်ထုတွေကို September 6ရက်နေ့ရန်ကုန်ရွှေရှက်သမိုင်းပြတိုင်းမှာလှူဒါန်းခဲ့ပါတယ်အမမရှိတော့ဒီစုလေးကမျက်နှာငယ်နေမှာဆိုလို့သူเออตุ๊เนี่ยมันเลยย่อมมั้ยเออว่าป่ะเนาะตุ๊วายมีกิยุไซจําในเนี่ยดิมุบไปไล่ตาว่ะ1999โอ้เย็นเนี่ยสร้างยาตีแต่ป่ะเนาะปฐมสุซัพพุสุแล้ว2005กูนี่ก็เจ็ดชิ้นพวงมิตรเนี่ยดุติยาจีซัพพุสุมัดเตียတော့โอ้มัดเตียแท้กูอม่ามัดไตป่ะเนาะอม่าด้วยที่อึลุแท้มาอม่าลงนี่แหละด้วยอนุปัญญาเนี่ยหมัดไตทุกข์ป่ะเนาะอะหลุไปคันอยู่บาเลยย่าได้สู้เนี่ยแหละนามไม่ถั่วไปเนี่ยย่าได้อ่ะนามไม่ถั่วตาเลยตะคามาไม่ถูกไม่จ้าโอ๋ก็ไม่ผิดအမေဆွေရဲ့လယင်းမှုကဗျာလေးလံအောင်ခဲ့တဲ့ပွဲမှာတခခုမတမာမှုရှိခဲ့တဲ့ဆိုရင်လေးလံစေးသိန်း2400ရဲ့နှစ်ဆကိုပြန်ရောပေးမယ်လို့အစီအစဉ်တက်ဆက်သူမမောင်ကြီးကအခုလိုပြောပါတယ်ကျွန်တော်ကတာဝန်ယူထားတာလေအဲ့တော့ကျွန်တော်အာမခံတဲ့အတွက်ဟုတ်ပြီတခခုသာမတမာမှုရှိခဲ့ရင်အဲ့ဒီလူကကျွန်တော်တရားဝင်လားဆွဲပါထောက်ထားခိုင်လုံအောင်ပြပါပြနိုင်ရင်ကျွန်တော်ဒီသိန်း2400ရဲ့နှစ်ဆကိုကျွန်တော်ယောမယ်ဗျာခုနကတော့အင်တာဗျူးတခုမှကျွန်တော်2400ယောမယ်ပြောထားတယ်ကျွန်တော်အခုထပ်ပြီးတိုးပေးမယ်နှစ်ဆယောမယ်မဟုတ်ကြလို့ရှိရင်အဲ့လူကျွန်တော်ဆယ်သပြန်ရောမလားတရားဝင်စာချုပ်ချုပ်ရှေ့နေနဲ့ကျွန်တော်တို့တရားဝင် live တက်လာပါကျွန်တော်စိန်ခေါ်တယ်နော်မဟုတ်တော့ကိုယ်ရမှာမပြောနဲ့ချက်စရာကောင်းတယ်အဲ့ဒါတိတ်ခါပိုင်းရောကိုယ့်ရဲ့ကိုရင်းပေါ့နော်လိပ်ပြပါလိပ်ပြပါမဲတယ်လိပ်ပြနော်အဲ့လိုမျိုးသူများကမဟုတ်တာဆွဲတာဟာကိုယ်လိပ်ပြကိုပါကိုမဲစီတယ်ဆိုတော့သိစေချင်တယ်နော်အဲ့လိုမဟုတ်တဲ့နေရာတွေပြောတယ်ဆိုတာအဲ့ဒါကျွန်တော်ဒီနေ့နဲ့စိန်ခေါ်ကြပါအခုခံရမလို့ရပါဘူးနော်အခုခံရမလို့ရပါဘူးကျွန်တော်အကျော်ရပါတယ်နော်အကျော်လေးတောင်းနေတယ်ခေါင်းခံရတယ်လေးပြေယောဂဝေဒနာခံစားနေရတယ်လူချမ်းသယုတ်ဆောင်ဦးတင်မြင့်ဟာစောင့်ဝင်နေတဲ့အတွေ့ရက်ွက်တဲမှာသုံးဖိဆိုင်ကဲဖြင့်မြမမုတ်တွေလိုက်လံရောက်ကြလျက်ရှိပါတယ်ရတဲ့အလူငွေရလဲကြာရင်ကုန်သွားမှာဖြစ်တဲ့အတွေ့အခုလူဈေးထွက်ရောက်နေရပါလို့ဦးတင်မြင့်ကအခုလူပြောပါတယ်လူရမ်းတမယ်အလူရှင်တွေဥမာတွေရဲ့လူရမ်းရတဲ့ငွေလေးကိုဒီတိုင်းထိုင်သုံးလိုက်ရင်အခုလားနဲ့ချီနေပြီးသားရဲ့အဲ့တော့ဒါလေးကကုံသွားမှာကုံသွားမှာဆိုတော့ဒီအကျော်လေးဘလောက်ပဲမြတ်မြတ်အဲ့အပြင်ကိုလည်းထွက်မယ်ဈေးလေးလည်းရောင်းမယ်ဆိုပြီးတော့အဲ့ယူရခြင်းနဲ့လောက်ထားပါကဈေးရောင်းပြီးတော့မှပေးရတာဟုတ်သားလက်ငင်းပေးရတာလည်းပါတယ်ပေါ့အမရိယဆိုအဘဘိမုတ်ယူလိုက်တယ်လငင်းပေးရတယ်ညနေကျတော့ဘိမုတ်တယ်လာပြီးသိမ့်နေလေပစံတခုမှယူရတာ90ယူရတယ်ရောင်းတော့30မြတ်တယ်လေ20မြတ်တယ်အဲ့လောက်တော့မြတ်တယ်အကျော်ကတော့300လောက်တော့ကုန်တယ်300လောက်ဆိုတော့အဘအတွက် 6,000 9,000 လောက်တော့ရမှာသားဆိုင်ငယ်ခေါကောင်လေးကိုဓာတ်စီထဲပေးရတာဗာနေညာနဲ့ဆိုရင်အဘအတွက် 3,400 တော့ရတာပေါ့ဟင်းမိုးတော့ရတာပေါ့ไคโนลาได้ฉิ่งตรงอ่ะอกูนอได้ซี้ได้ไม่ตั้วတော့ဆိုတော့မตั้วတော့ပါဘူးกว่ากรีเป้ခဲ့တယ်กรีเป้တဲ့နေရာစားပြီးတော့ဘာလို့อ่ะမလို့စဉ်းစားနေအဲ့တော့ตั้วกรีရတယ်ตะมี้ရတယ်อจอလေးยาวนี่တော့ตั้วกรีရတယ်กรีရတဲ့ခါကျတော့အဖေอจอยาวမယ်ဆိုတော့ကကြာตะมี้လေးနင်းမွလာရတယ်အဘยาวနဲ့อจอยาวညင်ဟွာကျမမှာ3မိလေးလုတ်ပြီးမယ်ပေါ့เนาะဘာလမ်းမှာမရှောင်းနိုင်တော့လုတ်ပေးမယ်ဆိုအေးလုတ်ပေးအပါရောင်းမယ်ပါဇက်ကလေးကတော့အော်နိုင်တာပေါ့နော်အော်နိုင်တယ်ဆိုပြီးတော့အဲ့ဒါအခုတော့အပါဈေးရောင်းပြသွားတော့ဈေးရောင်းတာလည်းတိတ်တော့မကြသေးပါဘူးဟောပါ300လောက်ပဲရှိတယ်300 400ရဲ့ပေါ့အများဆုံး
แล้วเราไปชิมเลยဆူရဆက်တီမြင့်လွေရသမီးလေးထရရှာဝဲအကောင်းဆုံးပြုစုပြောထောင်သွားဖို့ဆုံးဖြတ်ထားတဲ့အတွက်နောက်ထပ်ရှင်သွေးထည့်ယူဖို့အစီအစဉ်မရှိဘူးလို့ပြောပါရတယ်။အဲ့လိုမျိုးတော့ရှိတယ်ဒါမဲ့ဟိုပေါ့နော်ဒီဒီစိတ်ကူးတာတော့ဒီဒီလည်းဟိုတစ်ခါလေကြာရင်တော့သူများညီမနှစ်ယောက်တို့မောင်နှမနှစ်ယောက်တို့မြင်လို့ရှင်တော့မွေးပေးခြင်းနဲ့ပေါ့နော်အဲဒါမဲ့ဒီဒီကိုယ်တိုင်လည်းအဲ့လိုပေါ့နော်ဟိုအခုအချိန်မှာနောက်ထပ်တစ်ခါလေနောက်ထပ်တယောက်ကိုဝင်ဆောင်မှုဒီဒီနည်းနည်းလေးဟိုအစင်သင့်မဖြစ်သေးဘူးပေါ့နော်အဲ့တော့နည်းနည်းလေးဒီထက်ကြီးသွားမှကိုကပြန်မွေးကျင်နေဆိုတဲ့အခါကျပြန်တော့လေဒီဒီအသက်နည်းနည်းကြီးသွားမယ်ပေါ့နော်အဲ့ဒါလေးချင်းချင်းလိုက်တဲ့အခါကျတော့နောက်တယောက်မွေးဖို့ကတော့တိတ်ပြီးတော့မဖြစ်နိုင်တော့ပေါ့နော်ဒီတယောက်ကိုပဲအကောင်းဆုံးပြုစုပြုထောင်မယ်ကိုအကောင်းဆုံးရှိတာလေးလုပ်ပေးမယ်လို့စီကူထားတာဟုတ်ကလာမစိတ်တွေကြောက်ခဲ့ဖြစ်ပြီးတစ်ပင်တွေပူဆိုင်ဖြစ်တယ်လို့ပြောလာတဲ့အဆိုတော့ဝိုင်းစုခိုင်သိန်းဆက်ဆက်ချင်းတော့စိတ်ညစ်ကြောက်နောင်နောင်ဖြစ်နေရပါတော့ဖြစ်တော့ဟင်းနေချင်ဟင်းမချက်ခင်ကအပင်နေဆိုင်တယ်အပင်ဆိုင်ပြီးတော့အပင်ဟိုဘက်အိုးထုတ်လိုက်ဒီဘက်အိုးထုတ်လိုက်အဲ့လိုမျိုးစုံလုပ်တယ်လုပ်ပြီးတော့ဟင်းချက်တယ်ဟင်းချက်ပြီးအခုဘာလုပ်ရမှန်းမသိဘူးဒါမှမှတော်သေးရေးပြီးသွားလိုက်လို့မသွားရင်ကောက်သွားမှာမသိဘူးတချင်းလေးတော့သူကတချင်းပြန်လုပ်တယ် recording လေးတော့ပြင်ပြတော့ဒါမှမှတော့ရိုက်တာတွေပါတယ်နော်ဟိုဖြစ်ရမှန်တော့ဘာလို့ထွက်လာလဲအဲ့ဒါမျိုးကတော့နည်းနည်းလုတ်ဖြစ်သွားတဲ့ဟာလေးပေါ့အခုကတော့တခြင်းစုတယ်စုပြီးတော့ recording ဟို recording အတန်တော့မသွင်းရသေးဘူးဒီဟာပေါ့နော်တွဲခွေလေးဆိုးဖို့ရှိရပြောတာနော်နော်နည်းနှစ်ယောက်ရှိတယ်နည်းဂျူဘတ်တစ်ခွေလေးရှိရမအစိမ့်တွေနဲ့ဆဲဆူဖုန်းဆက်ပြီးနောက်ဆက်တာခံနေရတဲ့အကြောင်းပြောလာတဲ့တရုတ်ဆောင်လာမင်ကဗျာလာမင်ဖုန်းနံပါတ်ကငငယ်လေးကကိုင်းတဲ့ဖုန်းနံပါတ်ကလေးရှိတယ်အဲ့ဖုန်းနံပါတ်ကလာမင်ကလာမင်ရဲ့အဲ့ဒီအဘတ်မောင်တင်လာတာအရင်တော့တင်လာရဲ့ဆေးတွေပိုင်းဝယ်မယ်ဆိုလဲစင်ပြေအောင်လို့လေဖုန်းဆက်ပြီးဝယ်ရအောင်ပြီးတင်လာတာတင်လာချိန်မှာကွာဘာဖြစ်လာလဲဆိုတော့နောက်ပိုင်းဖုန်းတွေကမလိုတဲ့ဖုန်းတွေပါဆက်လာအမနေကောင်းလာစားပြီးပြီလားဆာလာမင်းမဖြေနိုင်တော့အရင်မြားတော့အော်အဲ့တော့ကြာအစ်မပြေတော့ဘူးပေါ့နော်အဲ့တော့လေဆေးကဆေးရောင်းနေတဲ့ကာလမှာဆေးရလဲတလာခွဲလာမင်းပြတ်သွားတယ်ပြတ်သွားတော့အဲ့နဲ့အော်ဆေးဝယ်မဲ့သူလည်းမရှိဘူးဆိုပြီးအဲ့ဒါလေးခဏဖုန်းတွေခဏနဲ့ဆက်လို့ခဏဖြုတ်လိုက်တဲ့အချိန်အဲ့ဟိုကရက်ကထားတဲ့အချိန်ပေါ့နော်လာမင်းဖုန်းနံပါတ်နဲ့လောက်ကြံခံရတဲ့ကရက်ကထားတဲ့အချိန်မှာအဲ့ဖုန်းကိုဝိုင်းဆက်ကြတာဝိုင်းဆက်ကြရဲအခုနောက်ဆုံးဝိုင်းဆက်ပြီးတော့ဟိုတည်ရမလားမမရင်ရိုက်နေပြောပေါ့နော်အဲ့လိုမျိုးတွေပြောခံရတယ်ပြီးကြတော့ဟိုဈေးရောင်းနေရဈေးရောင်းနေတဲ့ချိန်မှာလည်းဖုန်းဝင်လာတယ်အမရေဟိုထမိန်နှစ်ထဲယူမယ်ဟောဟုတ်ကဲ့ပါယူပါအဲပေါ့နော်ဟိုထားပါတော့အဲ့လိပ်စာလေးပို့ပြီးချက်ပေါက်မှန်းချက်ပေါက်မှန်းပို့လို့မရအောင်ကျွန်တော်ကလည်းမသိပေါက်မှပဲပို့မယ်တဲ့လိပ်စာကြည့်လိုက်တော့ဟုတ်ကဲ့ပေါ့ကြည့်တော့ဟဲဆဲထားတာပို့ဆိုပါဆက်အော်ရရဆက်ဆက်ကိုမြင်လို့တော့မကောင်းဘူးသူ့လည်းကိုမသိကို့လည်းသူမသိကို့ကိုဆဲထားတာပေါ့နော်အော်မိန်းကလေးတယောက်ကိုပေါ့နော်ဆဲအောင်ညမင်းမှရန်သူမရှိဘူးတော့ဒါလည်းမိမရန်သူမရှိဘူးလာမင်းမုံတဲ့သူမရှိဘူးဒါပေမဲ့လာမင်းကိုမုံတဲ့သူရှိမှာပေါ့နော်ဒါတော့ကိုကအနုပညာရှင်ဖြစ်နေတော့ကိုလည်းဘာတွေဟိုကို့ဘလို့မုံလဲတော့ကိုလည်းမသိဘူးစက်တင်ဘာလကောင်မထုံလင်းပြသားမယ်မာယာလက်ခွက်ဇလန်တွေရှိုက်ကူကြီးအမှတ်တရတွေပြောလာတဲ့တရုတ်ဆောင်ပူဇော်ပြုခင်ညီမရေအဘမင်းဖုံးမြက်ပါမယ်အောင်ပိုင်ပါတယ်မြန်နီးလင်ပါတယ်အဲနောက်ပြီးတော့ခန့်ပါမယ်အဲ့နောက်ပြီးတော့ဦးမင်းဦးပါမယ်ပေါ့နော်တကယ်အရန်မိုက်တယ်အဲ့ထဲမှာဆိုလို့ရှိရင်တကယ်ကိုလေအဲ့ကာအတွက်ပဲညီမစပင်းညှက်လိုက်ရပါတော့နော်သူကမကျင်တဲ့ကြောက်ဖန်နေရတယ်ဟာဒီလောက်ခါလောက်ရှိတာတော့ဝါလာပါလို့ညှက်လိုက်တာလဲပေါ့အဲ့မှာဆိုသမင်းလေးကလည်းကောက်လိုက်ရတယ်ကောက်တယ်အယောင်ဆိုးတယ်ဆိုအရန်စပင်းလေးဖြက်စီးတာအဲ့ကာပြီးတော့လုံးဝအတူလေးညှက်လိုက်ရည်အခုပြန်ရှည်လာပါတော့တော်တော်ပေးဆက်တာလည်းတော်တော်များတယ်နောက်ပြီးတော့ဟိုကိုတကယ်အရန်ချစ်တဲ့မန်လေးမြို့မှာလည်းတော့ရိုက်ထားရတာလည်းပါတယ်နောက်တစ်ခါကျ fighting scene တွေလည်းပါတယ်ပေါ့တကယ်ကိုဟိုထူးထူးခြားခြားမြင်ရမယ်ပေါ့နော်အရင်တော့ကမြင်ရတယ်တကယ်ဗမာဆန်နဲ့မင်းကလေးဆန်နဲ့ဆိုတာဟာကြီးကိုကြော်လွန်ပြီးတော့ဟိုအန်နွာမုံဆိုပြီးတော့အဲ့လိုကောင်မလေးအနေနဲ့မြင်ရမှာပါဟုတ်ဟန်ဆောင်လာရီငါတကူမမပြားခဲ့ကတိနေကြတိုင်းအခုချိန်ထိအသက်ရှင်နေသေးရဲ့ထင်နေမိရဲ့လို့ပြောလာတဲ့အစိုးရစိုက်တီဆိုင်ရဲ့တမီးဖြစ်သူဆိုင်ဆန်းဖေးဦးဟာကြတော့နေတိုင်းသတိရနေတာလေးဒါလိန်တဲ့စကားမဟုတ်ဘူးလေဟိုမြားရပြောတယ်အဲနေတိုင်းသတိရတာကြီးကိုလည်းနေတိုင်းသတိရပဲတိတာနေတိုင်းသတိရပဲတိတာဆိုပြီးတော့ပြောခြင်းဘူးလေအမားတို့လည်းသချင်းလေးဖွင့်လိုက်တာအစားလေးအမဟိုမသွားတဲ့နေရာတိုင်းမှာဆိုဖေးသချင်းတန်ကြားနေရကြအဲ့လိုတငယ်ချင်းနေဆိုလဲတိတယ်မနဲ့မယုံရင်လိုက်ကြည့်လို့လဲရတယ်အဲ့လိုသွားတယ်ကြိုက်တဲ့နေရာကိုသွားတယ်အမှတချင်းတန်ကြားရတယ်အဲ့တော့ဟ
โหเลยมีชีนี่แหละอะตันจ่าน่ะเนาะงาผีไปอ๋องาผีไปชีนี่ตะโลไว้ขันซ่าอ่ะเลยโหล้วนเนี่ยสุดแล้วเฉยอ่ะจ้ะတော့อะยังเสร็จไม่ปีได้เฉยนุล้วนน่ะไม่หอบปอนเนาะตองด่าอ่ะปอตั้นด่าอ่ะปอเนาะเพชรชินไต่กองมาเลยสออะยังเสร็จไม่ปีได้เฉยเนี่ยอะยังเสร็จปีได้เฉยเนี่ยปอအပြင်မှာလည်းဖြစ်ပျော်နေတဲ့သူမျိုး TikTok ဆော်တိုင်းအခုရီပဲပို့ဆော့ဖြစ်တယ်လို့ပြောလာတဲ့သယုံဆောင်ပထရီရှာ TikTok ကြောင့် TikTok ရဲ့သယုံဆောင်နဲ့ပုံစံပေါ့နော်ရုပ်ရှင်ကြောင့်လည်းရုပ်ရှင်ပုံစံမတူဘူးပေါ့ TikTok ကြောင့်လည်းပို့ပေါ်ပါပေါ့မပို့ပေါ်ပါမလို့ဘယ်လိုမျိုးကြီးအရင်လွယ်ကူနေရမျိုးတော့လည်းမဟုတ်ဘူးပေါ့တခါကျလို့ရှိရင်အိုအခါ90လောက်ရိုက်ရရရှိရဲအဲ့လိုအဆင်မပြေလို့လေအဲ့လိုရှားနည်းနည်းကြီးများလို့ဓာတ်ပုံရိုက်တာရောဗီဒီယိုရိုက်တာဆိုအဲ့လိုထက်ခါတကပြန်ရိုက်တာများတော့လော်တော့မလော်ဘူးပေါ့တက်တော့မအခွေလေးရိုက်တာများတွေ့ရတာဟုတ်ပါဘူးအခွေလေးပို့သဘောကျလားကိုယ်ကအခွေပို့သဘောကျလားဆိုသဘောကျတယ်ရှေရှားအဲ့လိုမျိုးအပြစ်မှလည်းအဲ့လိုမျိုးဟိုရီစရာတို့ပါကိုကြိုက်တယ်ပြီးလို့ရှိရင်အဲ့လိုမျိုးမျက်ခွက်ပြောင်းသွားတယ်ကြိုက်မဆလပ်ပရတိပြိတ္တမြအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်